မင်္ဂလာပါခင်ဗျာကျွန်တော်ဒီခါတွားရောက်လေပတ်မှာတော့ကိုရီးယားဆိုမျိုးမှာကျင်းပတယ်ဒီဘက်ဝဲတော်ကြီးပါခင်ဗျာလူကတော့ကျွန်တော်တို့မြင်တဲ့အတိုင်းပါပဲအာဘူတာမှာပြည့်ပေါ့နော်အာဘူတာမှာကျွန်တော်လူများလုံးလုံးလုံလုံကြီးယူပြီးတော့ကိုကျွန်တော်တန်းစီပြီးတွားနေတာပေါ့နော်ခုဒီဘက်ဝဲတော်ကျင်းပတာကိုရီးယားဆိုမျိုးမှာရှိတဲ့ဟမ်းမြေပြည်မှာဖြစ်ပါတယ်ခင်ဗျာ ဒီဘက်ဘွေတော့ကျင်းပါလားကိုရီးယားဆိုမျိုးမှာရှိတဲ့ဟမ်းမြေပြည်မှာဖြစ်ပါတယ်ခင်ဗျာအဲတော့ဒီဘက်ဘွေတော့ကျင်းပါမယ်နေရာမြောက်ခင်ဘူတာမှာပေါ့နော်လူကတော့ကျေးရှာပါခင်ဗျာကျွန်တော်တို့ဘူရောက်ပါခင်ဗျာဒီဘက်ဘွေတော့ကျွန်တော်တို့ရောက်ကြတော့တဲ့အတွက်တဝက်တစ်ပြည့်ပြည့်လိုက်ပါတယ်ကျွန်တော်တို့ဒီဘက်ဘွေတို့ကြည့်အောင်ဗျာဒီဘက်ကျွန်တော်တို့ညာလုံးနဲ့ကျွန်တော်ကားလမ်းပ
لهم في كان جيم في هم يجي كوكي وابي هم يجي يا جنرو يا شو يا أنا شو سوي نيا بيو تي جين أو جنرو بيو ين نوسو ما تدا كي بيتا وارك أنا هو جنرو دو يوم بيو كده يا أمي ဟုတ်ကဲ့ကျွန်တော်တို့ဒါကတော့ဟမ်ပြီးရှုခင်ပေါ့เนาะအိုင်လန့်ဆိုးဆိုတဲ့နေရာလေးကိုကျွန်တော်တို့မိဘပွဲတော့မတိုင်ခင်တရက်လိုညတရက်လိုတော့ကျွန်တော်တို့တော့ရိုက်ထားတယ်တော့ရိုက်ဖြစ်ခဲ့တဲ့နေရာလေးပါဟုတ်ကဲ့အားပေးရှိသူတယောက်ချင်းဒီတိုင်းကိုကျေးဇူးတင်ပါတယ်ခင်ဗျာအညော
Yeah.